ကျွန်တော်ရှိတယ်လည်းနေပြန်လဲကြိုးစားလိုက်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါခင်ဗျာကဲတချို့ကတမေးတဲ့မင်းမင်းနေတဲ့ကျွန်တော်တို့ဝရင်မုံနေလေမဝဲခြင်းမူဒိုင်နမိုကြီးကလည်းတီးတဲ့မလုတ်ခြင်းမူကျွန်တော်တို့ဒီတိုင်း direct ဆော်လို့ရတဲ့မီးဆက်လေးဝရင်မီးဆက်လေးရှိရင်ပြပြပါဆိုလို့ဒါကာဗင်တစိမ့်နဲ့လာတဲ့ဒါနောက်ဆုံးပေါ့ကာဗင်တစိမ့်လေးပါဝရင်မီးဆက်လေးပါခင်ဗျာနော်ဝရင်မီးဆက်ကလေးကာဗင်160A ဝရိမီးဆက်ကလေးပါခင်ဗျာ။နောက်ပေါ့ပေါ့ပါပါနေရာမယူဘူးเนาะ။ကျွန်တော်တိုက်အမြင့်နေပါလိမ့်စီ။ပေါ့ပေါ့ပါပါ။ဒါတယောက်တည်းလွယ်လွယ်ကူကူနဲ့ထမ်းတက်သွားလို့ရတဲ့။ဒါကာဗင်တစ်စိတ်။ဒါ 160A မော်ဒယ် 160A ဝရိမီးဆက်ကလေးပါခင်ဗျာ။ကဲဝရိစော်ခြင်းဝရိမုံးနေလေဝယ်စရာမလိုဘူးเนาะ။ဒီတိုင်ဝယ်နေစရာမလိုဘူး။ဒီမှာစော်ကျိုးအကျိုးတွေအကုန်ပါပြီးသားเนาะ။ကျစော်ကျိုးအကျိုးတွေကုန်ပါပြီသားဒီကောင်ကနော်သူ့ရဲ့စော်ကျိုးအကျိုးဒါနော်အကုန်လုံးပါပြီသားဝရင်ဘုံလေးလည်းအမ်ဘီယာဝရင်ဘုံလေးလည်းတည်တံ့ဝယ်တရားမလိုဘူးနော်ဟုတ်ကဲ့ကဲဒီကောင်လေးကနံပါတ်8ကတော့စပေါ်လောက်ပဲရမယ်နော်နံပါတ်10စနစ်ကိုတော့စိတ်ကြိုက်အသုံးပြုလို့ရတယ်ဒါကာဗင်တစိတ်ဒါဝရင်မီးဆက်ကလေးပါခင်ဗျာကာဗင်တစိတ်ဒါဝရင်မီးဆက်ကလေးပါခင်ဗျာနော်အာဝရိမီးဆက်တွေကပုံမှန်အားဆိုလို့ရှိရင်တော့ကျွန်တော်တို့အနည်းဆုံး10သိန်းကျော်မှရှိတယ်10သိန်းကျော်မှရှိတယ်ကဲဒီကောင်လေးကတော့ဖုံးဆက်ကြည့်လိုက်နော်လုံးဝ surprise ဖြစ်စေမယ့်ဈေးလေးဟို10သိန်းမကျော်ဘူးဗျာ10သိန်းတော့မပြည့်ဘူးလို့ဒါထင်တာပဲအဲကောင်လေးဖုံးဆက်ကြည့်လိုက်နော်ကျွန်တော်ဖုံးဆက်လို့ဖုံးဆက်သွယ်လို့ရတဲ့ဖုန်းနံပါတ်တွေက09 4210 639 659 09 4210 639 658 09 4210 660 6639 09 439 639 ရှေ့ရတော့မှာဆက်သွယ်မှာယူမေးမြန်းနိုင်ပါတယ်။တစင့်ပြန်လဲရောင်းချလို့သူတွေလည်းเนาะပုံနေကြီးများလည်းဆက်သွယ်မှာယူအားပေးနိုင်ပါတယ်ခင်ဗျာ။တကယ်လို့လူကိုယ်တိုင်လာရောက်ဆက်သွယ်ဝယ်ယူခြင်းနဲ့ဆိုရင်တော့အမှတ်ဒီ47သီရိမွန်ပလာဇာဘင်းအောင်လမ်းဆုံးမြန်ကုန်းမြို့နယ်ရန်ကုန်မြို့เนาะဆိုရင်ဒါကျွန်တော်ကြိုကြိုရှင်းတယ်တရှိရဆိုင်လေးကိုလာရောက်ဝယ်ယူအားပေးလို့ရပါပြီခင်ဗျာ။ကဲအားလုံးပဲမင်္ဂလာပါခင်ဗျာ။အားပေးလို့ရပါပြီခင်ဗျာ။